အားလုံးမင်္ဂလာပါကျမကရှောင်းနေမှာကျမတို့ဟာကပ်ဘေးတွေတစ်ခုပြီးတစ်ခုတွေ့နေရပြီးကပ်ယောဂတွေကလည်းကဘာအနှံ့ဖြစ်ပွားနေတယ်မိုးတိမ်စီးလို့သခင်ပြန်ကြွလာပြီးသူတို့ကိုကောင်းငင်စီဆောင်ယူသွားဖို့ဒီမောင်မိုက်လောကနဲ့ကပ်ဘေးတွေကနေသူတို့ကိုကယ်တင်ပြီးကောင်းငင်နိုင်ငံတော်စီခေါ်သွားဖို့ယုံကြည်သူတွေကအရေးတကြီးစောင့်နေကြတယ်သူတို့ဟာမိုးတိမ်စီးလာတဲ့သခင်ကိုမြင်ရဖို့စောင့်နေရင်ကောင်းငင်ကိုမော့ကြည့်ပြီးအဆက်မပြတ်ဆူတောင်းနေကြတယ်သခင်ကြွလာတဲ့အခါကပ်ဘေးတွေကိုသူတို့ပြစ်ပယ်ခံရမှာကိုကြောက်တာကြောင့်မျက်နှာတော့မလွှဲရကြဘူးဒါပေမဲ့ကပ်ဘေးဒုက္ခတွေကြာရောက်လာခဲ့ပေမဲ့ကောင်းငင်မော်ကဆင်းလာတဲ့သခင်ယေရှုကိုသူတို့မကြိုဆိုရသေးဘူးဆိုတာကိုတွေ့ရတော့ယူကျုံမရဖြစ်နေတယ်သခင်ယေရှုကတကယ်ပဲလာရောလာမှာလားလို့စဉ်းစားနေသူတွေကလည်းအများကြီးရှိတယ်သခင်ကသူတို့ကိုကပ်ဘေးတွေပို့လိုက်တာများလားလို့တချို့လူတွေကထင်နေကြပြီးစိတ်မအေးဖြစ်နေကြတယ်ဘာလို့ရမှန်းမသိတော့တင်းဟုတ်ဆရာအများပြားကပုံစံပြောင်းပြီးသခင်ကကပ်ဘေးတွေဖြစ်နေချိန်မှလာမယ်ဒါမှမဟုတ်ကပ်ဘေးတွေဖြစ်ပြီးချိန်မှလာမယ်တဲ့တချို့ကဆိုရင်သခင်ဟာ2028ခုနှစ်ဒါမှမဟုတ်2030ခုနှစ်မှာလာမယ်လို့တောင်ပြောရကြတယ်အခုပြောတဲ့ကျမ်းစာဖွင့်ဆိုချက်တွေဟာယုံကြည်သူတွေကိုကပ်ဘေးတွေထဲကြာရောက်စေနိုင်ပေမဲ့အားလုံးကအဆင်ပြေနေတယ်လို့ယုံကြည်စိတ်ချမှုတော့ရှိကြတယ်သူတို့ယုံကြည်လာခဲ့တာဘလောက်ကြာပါစေသူတို့ဘလောက်ပဲစူးစမ်းလုပ်ခဲ့ပါစေသခင်ကိုသူတို့မကြိုဆိုရသေးဘူးဒါဟာဘလောက်ခက်ခဲမယ်ဆိုတာကျမတို့တွေးကြည့်လို့ရတယ်တမန်ကျမ်းစာထဲမှာပြောထားတာတွေကိုယုံကြည်ခြင်းရှိသူအားလုံးသိကြတယ်အန်ကျိတ်ငိုကြွရင်ကပ်ဘေးထဲကြာရောက်ရတာဟာရှက်စရာအမှတ်သားဖြစ်ပြီးကိုယ်ယုံကြည်မှုမှာအောင်မြင်လားကြာဆုံးလားဆိုတာကိုကပ်ဘေးတွေမတိုင်ခင်သခင်ကိုကြိုဆိုခြင်းရှိမရှိကသတ်မှတ်ပေးတာရောပေါ့ဒါဆိုရင်ဘာဖြစ်လို့ဘာသာရေးလောကတွေကလူတွေဟာသခင်ကိုမကြိုဆိုလိုက်ရပဲကပ်ဘေးတွေတဲကိုကြာရောက်သွားကြတာလေသခင်ဟာသစ္စာမရှိတာကြောင့်များလားဒါကြောင့်သူအခုထိမပေါ်လာသေးတာလားလုံးဝမဟုတ်ပါဘူးဘာသာရေးလောကကသခင်ကိုမကြိုဆိုရသေးတာဟာသခင်ကြွမလာသေးဘူးဆိုတဲ့သဘောမဟုတ်ပါဘူးအမှန်တကယ်ဆိုလူစားတီကိုသူပြန်ကြွလာတာကြာနေပြီလူသားအနေနဲ့ပေါ်ထွန်းပြီးအမှုပြုနေတယ်ဂိုင်းကနအားလုံးကလူအများပြားဟာဖျားတန်တော်ကိုကြားခဲ့ကြပြီးသခင်ကိုကြိုဆိုခဲ့ကြတယ်ဒါပေမဲ့မိုးတိမ်စီးပြီးသခင်ကြွလာမယ်ဆိုတဲ့အယူဆကိုဖတ်တွေ့ထားတဲ့ဘာသာရေးလောကကလူတွေကတော့သခင်ကိုမကြိုဆိုရသေးဘူး1991တုန်းကအရှိအယက်မှလှည့်ပြက်ခြင်းဟာအနန္တတကုရှင်ဘုရားသခင်ရဲ့ပေါ်ထွန်းလာခြင်းနဲ့အမှုတော်ကိုစတင်သက်သေခံခဲ့တယ်သူတို့ဟာဆယ်စုနှစ်3ခုလုံးအဲ့ဒါကိုသက်သေခံလာခဲ့တာပါအနန္တတကုရှင်ဘုရားသခင်ဟာတန်းနဲ့ချီတဲ့နှုတ်ကပတ်တော်တွေကိုဖော်ပြခဲ့ပြီးဂိုင်းကနအားလုံးကတမန်တရားကိုချစ်တဲ့လူတွေဟာသူ့ရဲ့နှုတ်ကပတ်တော်တွေကိုဖတ်ပြီးပြီဖြစ်တယ်လို့အဲ့ဒါတွေကိုတမန်တရားစစ်စစ်အနေနဲ့လက်ခံခဲ့ကြတယ်သူတို့ဟာဘုရားတန်တော်ကိုကြားနေရတယ်ဆိုတာသိပြီးအနန္တတကုရှင်ဘုရားသခင်ရှေ့မှောက်တိုးဝင်လို့သခင်ကိုကြိုဆိုကြတယ်အနန္တတကုရှင်ဘုရားသခင်ဖော်ပြခဲ့တဲ့တမန်တရားတွေဟာအွန်လိုင်းမှာရှိနေတာကြာပါပြီဒါတွေဟာအရှိရက်ကနေအနောက်ရက်ကိုတိတ်တောက်ပတဲ့အလင်းရောင်တစ်ခုလိုအလင်းပေးပြီးတကဘာလုံးကိုထွန်းလင်းစေပါတယ်ဒါဟာသခင်ယေရှုရဲ့နှုတ်ကပတ်တော်တွေကိုအပြည့်အဝဆုံးလင်းစေတာပါလျှက်စစ်သည်အရှိမပြည့်၍အနောက်တိုင်အောင်ထွန်းလင်းတဲ့ကဲ့သို့လူသားသည်ကြွလာတော်မူလက်တံအနန္တတကုရှင်ဘုရားသခင်ရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ဟာတကဘာလုံးတုန်လှုပ်သွားစေပေမယ့်ဘာသာရေးလောကရဲ့အန်နီခရစ်အင်အားစုတွေကတော့ဖျားသခင်ရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ကိုကြည်အောင်မကြည့်ပဲအရှိရမှလျှက်ပြက်ခြင်းကိုဝေဖန်ပြီးပြစ်တင်ရှုံချရင်းဆန့်ကျင်ကြတယ်။သူတို့ရဲ့တခုတည်းသောအခြေအမြစ်ဟာမိုးတိမ်စီးပြီးကြွမလာတဲ့ဘဲသခင်ယေရှုမဆိုဟာအယောင်ဆောင်ဖြစ်တယ်။လူစားတီခံပြီးကြွလာတဲ့သခင်ဟာအယောင်ဆောင်ခရစ်တော်ဖြစ်မယ်ဆိုတာပါပဲ။ဘာသာရေးလောကဟာသခင်ကိုမကြိုဆိုကြပဲကပ်ဘေးထဲကြာရောက်သွားတာကိုကျမတို့အားလုံးတွေ့နိုင်ပါတယ်။ဘာကြောင့်လဲဆိုတော့သူတို့ဟာသခင်ယေရှုကိုကြိုဆိုဖို့သူ့ရဲ့ပရောဖက်ပြုချက်တွေနောက်ကိုမလိုက်ပဲသူတို့ရဲ့ကိုယ်ပိုင်အယူဆတွေနောက်သာလိုက်ပြီးသခင်ဟာမိုးတိမ်စီးပြီးပြန်ကြွလာမှဖြစ်မယ်လို့စိတ်ကူးပေါက်ရာဆုံးဖြတ်ကြလို့ပါပဲသခင်ရဲ့နှုတ်ကပတ်တော်တွေကိုလက်တွေ့မလှုပ်ဆောင်ပါပဲနဲ့သခင်ကြွလာပြီးသူတို့ကိုကောင်းကင်နိုင်ငံတော်ထဲတန်းခေါ်သွားဖို့စောင့်မျှော်နေကြတယ်သခင်ကိုကြိုဆိုတာမျိုးလိုအရေးကြီးတဲ့ကိစ္စမှာဒီလောက်ဆိုးဝါးတဲ့မှားမျိုးသူတို့လုပ်တာဟာချီဆောင်ခံရဖို့အခွင့်အရေးကိုဆုံးရှုံးတာလို့ဆိုလိုတာပါပဲနောက်ဆုံးသူတို့ဟာအန်ကျိတ်ငိုကြွရင်ကပ်ဘေးတွေထဲကျသွားမှာဒါဖျားနှုတ်ကပတ်တော်တွေကိုစုံလင်စေတာငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးကြ၏သ
ခင်ယေရှုဟာမိုးတိမ်စီလို့ကြွလာသလားဒါမှမဟုတ်လူစားတီခံထားတဲ့လူသားအနေနဲ့အမှုပြုဖို့ပေါ်ထွန်းလာသလားသိရဖို့ကျမတို့အနေနဲ့ပထမဆုံးစိတ်အေးအေးထားပြီးသခင်ယေရှုရဲ့ဒုတိယအကြိမ်လာခြင်းနဲ့ပတ်သက်တဲ့သူ့ရဲ့ prophet ပြုချက်တချို့ကိုသေချာစဉ်းစားရမယ်ဒါဆိုကျမတို့အကြီးအကျယ်ဉာဏ်ပွင့်သွားမှာပါကျမ်းပိုက်တချို့ကိုကြည့်ကြရအောင်လျှက်စစ်သည်အရှိမပြတ်၍အနောက်တိုင်အောင်ထွန်းလင်းတဲ့ကဲ့သို့လူသားသည်ကြွလာတော်မူလက်တံကောင်းကင်တစ်ဖက်မှပြတ်သောလျှက်စစ်သည်ကောင်းကင်အနှံ့ပြားထွန်းလင်းတဲ့ကဲ့သို့လူသားသည်မိမိနေရ၌ဖြစ်တော်မူလက်တံထို့သောမဖြစ်မီသူသည်များစွာသောဆင်းရဲဒုက္ခကို၎င်းယခုလူမျိုး၏ညှင်းပယ်ခြင်းကို၎င်းခံရမည်ထို့ကြောင့်သင်တို့သည်ပြင်ဆင်လျက်နေကြလော့အကြောင်းမူကားသင်တို့မထင်မမှတ်သောအချိန်နာရီ၌လူသားသည်ကြွလာလိမ့်မည်လူသားသည်ကြွလာသောအခါနော၏လက်ထက်၌ဖြစ်တဲ့ကဲ့သို့ဖြစ်လိမ့်မည်တကောင်ရန်၌ကြည်ပါမင်္ဂလာဆောင်လူလင်သည်လာပြီခရီးဦးကြိုပြုခြင်းကထွက်သွားကြကုန်ဟုကြွေးကြော်လျင်ထို့ကြောင့်စောင့်၍မနေလျင်တခိုးကဲ့သို့တင်ရှိရာသို့ငါလာမည်လာမည့်အချိန်နာရီကိုလည်းတင်မသိရကြည့်ရှုလော့တခိုးကဲ့သို့ငါလာ၏ကြည့်ရှုလော့ငါသည်တကားရှိမှရပ်၍ခောက်လျက်နေ၏အကျဉ်သူသည်ငါ၏အတန်ကိုကြား၍တကားကိုဖွင့်အံ့ထိုသူရှိရာသို့ငါဝင်၍သူနှင့်အတူစားတောက်မည်သူသည်လည်းငါနှင့်အတူစားတောက်ရလိမ့်မည်ကျမတို့ဒါတွေကိုသေချာသုံးသပ်ကြည့်ရင်သူပြန်လာခြင်းနဲ့ပတ်သက်တဲ့သခင်ရဲ့ prophet ပြုချက်တွေထဲမှာအမြဲထည့်ပြောတယ်လူသားသည်ကြွလာတော်မူလက်တံလူသားသည်ကြွလာလိမ့်မည်လူသားသည်မိမိနေရ၌ဖြစ်တော်မူလက်တံနဲ့လူသားသည်ကြွလာသောအခါနော၏လက်ထက်၌ဖြစ်တဲ့ကဲ့သို့ဖြစ်လိမ့်မည်သခင်ယေရှုဟာလူသားကြွလာခြင်းကိုအချိန်ပေါင်းများစွာပြောခဲ့ပြီးနောက်ဆုံးသောကာလမှာကျမတို့သခင်ကိုကြိုးဆိုဖို့အဲ့ဒါသိပ်အရေးကြီးတယ်အဲ့ဒီလိုဆိုရင်လူသားဆိုတာဘာကိုဆိုလိုတာလဲအဲ့ဒါဟာဖျားဝိညာဉ်တော်ကလူသားအနေနဲ့ဇာတိခန္ဓာဝတ်ဆင်ထားတာကိုရည်ညွှန်းနေဆိုတာတန်တရားရှိစရာမလိုဘူးဒါဟာဖျားသခင်ရဲ့လူဇာတိခံမှုအကြောင်းပဲဖြစ်နိုင်ပါတယ်သူဟာတခိုးတယောက်လိုပြန်လာမယ်လို့အချိန်ပေါင်းများစွာသခင်ကပြောခဲ့တယ်တခိုးတယောက်လိုဆိုတာဘာကိုဆိုလိုတာလဲဆိုလိုတာကသခင်ဟာတိတ်တိတ်ကလေးလျှို့ဝှက်စွာလာမယ်လူတွေမသိတဲ့အချိန်မှာဖျားသခင်ဟာလူသားအနေနဲ့လူစားတိခံယူပြီးဟောပြောဖို့နဲ့အမှုပြုဖို့လျှို့ဝှက်စွာဆင်းလာမှာပါကျမတို့အနေနဲ့သိကြတာကသခင်ဟာနောက်ဆုံးသောကာလမှာလူသားအနေနဲ့ပြန်လာမှာဖြစ်ပြီးကပ်ဘေးတွေမတိုင်ခင်ဆိုလိုတာကလောကရဲ့အမှောင်ဆုံးချိန်မရောက်ခင်ဖြစ်ပွားမယ်ပြောတာတကောင်ရန်၌ကြည့်ပါမင်္ဂလာဆောင်လူလင်သည်လာပြီးခရီးဦးကြိုပြုခြင်းကထွက်သွားကြကုန်ဟုကြွေးကြော်လျင်အရှိရမလျက်ပြက်ခြင်းဟာ1992ခုနှစ်ကစပြီးယခု2021အထိအနန္တတကုရှင်ဘုရားသခင်ကိုတတ်သိခံနေခဲ့တယ်။အဲ့ဒီနှစ်ပေါင်း30တလျှောက်မှာ CCB ရဲ့သွေးယူသွေးရန်ဖိနှိပ်တာတွေဖမ်းဆီးတာတွေဒုက္ခပေးတာတွေကိုခံခဲ့ရတယ်။ CCB ဟာတနိုင်ငံလုံးအနှံ့ဝါဒဖြန့်ရန်နေရတွေကိုသုံးခဲ့တယ်။ဒီလိုနဲ့ကမ္ဘာအနှံ့မှာရှေ့ရမလျက်ပြက်ခြင်းကတတ်သိခံနေတဲ့အနန္တတကုရှင်ဘုရားသခင်ဆိုတဲ့နာမတော်ကပြန့်နှံ့သွားပြီးလူတိုင်းရင်းနှီးတဲ့နာမည်တစ်ခုဖြစ်လာတယ်။ဒါသခင်ယေရှုရဲ့ prophet ပြုချက်ကိုစုံလင်စေတာပါ။ကောင်းကင်တစ်ဖက်မှပြတ်သောလျှက်စစ်သည်ကောင်းကင်အနှံ့ပြားထွန်းလင်းတဲ့ကဲ့သို့လူသားသည်မိမိနေရ၌ဖြစ်တော်မူလက်တံထို့သောမဖြစ်မီသူသည်များစွာသောဆင်းရဲဒုက္ခကို၎င်းယခုလူမျိုး၏ညှင်းပယ်ခြင်းကို၎င်းခံရမည်အရှိအယက်မှလျှက်ပြက်ခြင်းဟာအနန္တတကုရှင်ဘုရားသခင်ကြောင့်နှစ်ပေါင်းများစွာသက်သေခံပြီးနောက်ဂိုင်းကနအားလုံးကတမန်တရားကိုချစ်တဲ့သူအသီးသီးဟာအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကိုဖတ်ပြီးအဲ့ဓာတွေကိုတမန်တရားဖြစ်တန်ရှင်းသောဝိညာဉ်တော်ရဲ့နှုတ်ကပတ်တော်တွေဖြစ်လက်ခံခဲ့ကြတယ်။သူတို့ဟာဘုရားအသံတော်ကိုကြားပြီးအနန္တတကုရှင်ဘုရားသခင်ကိုပျော်ရွှင်စွာနဲ့လက်ခံကြတယ်။ဘုရားပလင်တော်ရှေ့မှောက်ချီးမခံရပြီးသူတို့ဟာသခင်ရဲ့စားပွဲကိုတက်ရောက်နေတဲ့ပညာသတိရှိတဲ့သူတို့သမီးတွေပါပဲ။အနန္တတကုရှင်ဘုရားသခင်ကိုဝေဖန်ပြီးပြစ်တင်ရှုံချလေးရှိခဲ့ပေမယ့်သူ့နှုတ်ကပတ်တော်တွေကိုဖတ်ပြီးတဲ့နောက်အဆုံးမှာဘုရားအသံတော်ကိုကြားပြီးဘုရားရှေ့မှောက်ကိုရောက်လာကြတယ်။အဲ့ဒီခါမှာသူတို့အနန္တတကုရှင်ဘုရားသခင်ကိုဆန့်ကျင်ရှုံချခဲ့မိလို့အကြီးအကျယ်နောင်တရကုန်တယ်။သို့တငယ်ရဲ့မင်္ဂလာပွဲကိုတက်ရောက်နေတဲ့ပညာသတိရှိတဲ့သူတို့သမီးတွေဟာအနန္တတကုရှင်ဘုရားသခင်ကနောက်ဆုံးသောကာလမှာလူသားရဲ့ပေါ်ထွန်းလာမှုဆင်းသက်လာမှုဆိုတာသက်သေခံနေကြတယ်။ဒါပေမဲ့ကျမ်းစာကိုစာအတိုင်းဖတ်တွယ်နေပြီး
မိုးတိမ်စီးကြွလာတဲ့သခင်ကလွယ်လို့တခြားလက်မခံတဲ့သူတွေဟာကပ်ဘေးထဲကျဆင်းနေတဲ့မိုက်မဲတဲ့သူတို့သမီးတွေပါသူတို့ဟာကပ်ဘေးကြီးတွေပြီးတဲ့အခါသခင်ယေရှုမိုးတိမ်စီးပေါ်ထွန်းလာတာကိုတွေ့ဖို့ပဲစောင့်နေနိုင်တယ်အဲ့ဒီလူတွေကသခင်ကိုမကြိုးဆိုတဲ့အဓိကအကြောင်းရင်းကတော့လူတွေစီကလာတဲ့ကျမ်းစာပရောဖက်ပြုချက်တွေကိုသာယုံပြီးသခင်ယေရှုကိုယ်တိုင်ပြောတဲ့ပရောဖက်ပြုချက်တွေကိုတော့မယုံကြတာပဲသူတို့ဟာမိုးတိမ်စီးလာတဲ့သခင်ကိုပဲလက်ခံကြမှာပါဇာတိခန္ဓာနဲ့ဖျားသခင်ကလူသားဖြစ်ပေါ်ထွန်းလာပြီးအမှုပြုတဲ့အဖြစ်မှန်ကိုတော့သူတို့လက်ခံကြမှာမဟုတ်ဘူးသူတို့ဟာအင်မတန်လွဲမှားပြီးမိုက်မဲကြတယ်သခင်ဟာသူပြန်လာမယ့်အကြောင်းပြောတဲ့အခါလူသားဆိုတာကိုအချိန်ချင်းထည့်ပြောပေမယ့်ညံထက်ပြီးပညာသတိရှိတဲ့သင်းအုပ်ဆရာနဲ့ကျမ်းစာပညာရှင်များပြားဟာလူသားဆိုတဲ့အယူအဆကိုရှုပ်ထွေးအောင်လုပ်ကြပြီးကြီးလေးတဲ့အမှားကိုကျူးလွန်ထားကြတယ်သူတို့ဟာကိုယ့်အတက်နဲ့ကိုယ်စူးကြတာပါအနန္တတကုရှင်ဘုရားသခင်ဟာတမန်တရားများစွာကိုဖော်ပြခဲ့ပေမယ့်သူတို့ဟာကိုရော့ကိုလူသားအနေနဲ့မမြင်နိုင်ကြဘူးဒါဟာမျက်စိကန်းနေတာပဲမဟုတ်လားကိုရော့ဟာလူစားတိကံဘုရားသခင်မဟုတ်ရင်ဘလို့လုပ်ပြီးတမန်တရားအများပြားကိုဖော်ပြနိုင်မှာလဲမိုးတိမ်စီးပြီးကြွဆင်းလာတဲ့သခင်ယေရှုကိုပဲလက်ခံနိုင်မယ်ဆိုတဲ့အယူအဆကိုသူတို့အနေနဲ့အမိအယဖတ်တွေထားနေကြတော့မယ်ဒါကြောင့်သူတို့ဟာချီဆောင်ခံရမယ့်အခွင့်အရေးကိုဆုံးရှုံးသွားပြီးကပ်ဘေးတွေကိုကျဆင်းနေကြတာပါဒါဟာထာဝရနောင်တရစရာဖြစ်မှာပဲသခင်ဟာအမှုပြုဖို့အတွက်လူစားတိကံလူသားအနေနဲ့ပြန်ကြွလာခဲ့တာကိုကျမတို့အားလုံးတွေ့နိုင်ပါတယ်ဒါဘယ်သူမှမငြင်းနိုင်နဲ့စောရကတက်စရာမရှိတဲ့ဖြစ်ရမှန်တစ်ခုပဲဒါပေမဲ့လူအများကြီးကဗျာဒိတ်ကျန်တစ်ခွန်မှာပါတယ်ကြည့်ရှုလို့မိုးတိမ်နဲ့တကွာကြွလာတော်မူသည်ဖြစ်၍ဆိုတာကိုမေးကြပြီးတော့ဒါကသခင်မိုးတိမ်စီဆင်းလာမှာကိုပြောတယ်ထင်တာမိုးတိမ်စီပြီးသူကြွလာမယ်ဆိုတဲ့စကားဟာလူသားအဖြစ်သူကြွလာမယ်ဆိုတဲ့စကားနဲ့မဆန့်ကျင်နေဘူးလားပေါ့အဲ့ဒီလိုထင်ရပေမဲ့တကယ်တော့ဒီမှာကွဲလွဲမှုလုံးဝမရှိပါဘူးလူသားတွေနားလေရခက်ယုံတတ်တတ်ပါကျမ်းစာလာပရောဖက်ပြုချက်တိုင်းကလုံးဝစုံလင်သွားမှာပါပဲဒါပေမဲ့လုပ်ငန်းစဉ်ရှိပြီးအဆင့်တွေပါတယ်လူသားရဲ့ပေါ်ထွန်းမှုနဲ့မိုးတိမ်စီပြီးသခင်ကြွလာမှုအတွက်ရှေ့နောက်ဖြစ်စဉ်တစ်ခုရှိတယ်ပထမဆုံးအနေနဲ့သခင်ဟာလူစားတိခံပြီးအမှုပြုဖို့လျှို့ဝှက်စွာကြွလာမယ်အဲ့ဒီနောက်မှာသူဟာလူပုံလယ်မှာမိုးတိမ်စီပြီးပေါ်ထွန်းလာမယ်ဘာဖြစ်လို့များအစစ်နဲ့စစ်နဲ့ဖြစ်ရတာလဲအဲ့ဒီကြားအချိန်မှာဘာတွေဖြစ်မှာလဲအဲ့ဒီထဲမှာနည်းနည်းမှုတွေရှိပါတယ်အရင်ဆုံးသခင်ယေရှုပရောဖက်ပြုထားတာကိုကြည့်ကြည့်ရအောင်သခင်ယေရှုပြောခဲ့သည်မှာသင်တို့အားငါပြောစရာစကားအများရှိတော်လဲသင်တို့သည်ယခုမခံနိုင်ကြတမန်တရားနှင့်ပြည့်စုံသောထိုဝိညာဉ်တော်သည်ရောက်လာသောအခါတမန်တရားကိုသင်တို့အားအကျွမ်းမဲ့သွန်သင်ပြလိမ့်မည်ကိုရောဤတမန်တရားအားဖြင့်သူတို့ကိုတန်ရှင်းစေတော်မူပါကိုရောဤနှုတ်ကပတ်သည်တမန်တရားဖြစ်ပါ၏ငါစကားကိုကြားတော်သူသည်မယုံကြည်ဘဲနေလျင်ထိုသူကိုငါသည်အပြစ်မစီရင်လောကီသားတို့ကိုအပြစ်စီရင်အံ့သောငါလာသည်မဟုတ်လောကီသားတို့ကိုကဲတင်အံ့သောငါလာ၏ငါကိုပယ်၍ငါစကားကိုနာမခံသောသူအားအပြစ်စီရင်သောသူရှိသေး၏ငါဟောပြောသောစကားပင်နောက်ဆုံးသောနေ့၌ထိုသူအားအပြစ်စီရင်လိမ့်မည်ခမဲတော်သည်အဘယ်သူကိုမျှတရားစီရင်တော်မမူတရားစီရင်ခြင်းအခွင့်ရှိသမျှကိုသားတော်အားအပ်ပေးတော်မူ၏သားတော်သည်လူသားဖြစ်သောကြောင့်တရားစီရင်ခြင်းအခွင့်ကိုလည်းအပ်ပေးတော်မူ၏ပြီးတော့ဖျားသခင်အိမ်တော်သားတို့ကိုရှေ့ဦးစွာစစ်ကြောစီရင်ရသောအချိန်ရှိပြီသခင်ယေရှုရဲ့ပရောဖက်ပြုချက်တွေဟာလုံးဝစုံလင်နေပါပြီလူသားမျိုးနွယ်လုံးဝမျှော်လင့်မထားတဲ့အချိန်မှာလူသားကလျှို့ဝှက်စွာကြွလာပြီးနောက်ဆုံးသောကာလရဲ့တရားစီရင်ခြင်းအမှုကိုဆောင်ရွက်ရင်းတမန်တရားအများပြားကိုဖော်ပြခဲ့ပါတယ်သူဟာဖခင်ရဲ့ရွေးချယ်ခံလူတွေကိုလက်ညှိုးမှုတွေပေးနေတဲ့တမန်တရားရဲ့ဝိညာဉ်တော်ဖြစ်ပြီးတော့ကပ်ဘေးတွေမတိုင်ခင်မှာအောင်မြင်သူလူတစုကိုဖွဲ့စည်းပြီးပါပြီအနန္တတကုရှင်ဘုရားသခင်ရဲ့နိုင်ငံတော်ဧဝံဂေလိတရားဟာလေကမ္ဘာပေါ်ကနိုင်ငံတိုင်းကိုပြန့်နှံ့နေပါတယ်ဒါကအနန္တတကုရှင်ဘုရားသခင်ဟာစာရန်ကိုအောင်နိုင်ခဲ့ပြီးဖုံးတော်အလုံးစုံရရှိခဲ့တာကိုပြပါတယ်အခုအချိန်မှာကပ်ဘေးကြီးတွေစတင်ဖြစ်ပွားနေပြီဖြစ်လို့ဖျားသခင်ကအောင်မြင်သူလူတစုကိုဖွဲ့စည်းခဲ့ပြီးသူ့ရဲ့ကြီးမားတဲ့အမှုတော်ကိုလည်းလက်ဆသတ်နေတယ်။ကပ်ဘေးတွေပြီးသွားရင်ဖ
ဖျားသခင်ကတိုင်းနိုင်ငံအားလုံးနဲ့လူမျိုးအားလုံးစီမိုးတိမ်စီးပြီးအထင်ရှားပေါ်ထွန်းလာမှာအဲ့ဒီအချိန်ကျရင်လူသားပေါ်ထွန်းမယ်ဆိုတာနဲ့မိုးတိမ်စီးပြီးသခင်ကြွလာမယ်ဆိုတဲ့ prophet ပြုချက်တွေကလုံးဝစုံလင်သွားမှာပါအနန္တတကုရှင်ဖျားသခင်ပေါ်ထွန်းလာပြီးဖျားအိမ်တော်မှာသူ့ရဲ့တရားစီရင်ခြင်းအမှုတော်ကိုစလုပ်နေတာကြောင့်အနန္တတကုရှင်ဖျားသခင်ကိုလက်ခံခဲ့တဲ့လူတွေဟာဖျားနှုတ်ကပတ်တော်တွေကိုနေ့စဉ်စားတောက်နေကြပါတယ်ဖျားရဲ့တရားစီရင်တတ်စင်ပေးခြင်းတွေကိုလက်ခံရင်သူတို့ဟာအပြစ်နဲ့စာတန်းရဲ့အင်အားစုတွေကနေတဖြည်းဖြည်းလွတ်မြောက်နေတယ်ကပ်ဘေးတွေမတိုင်ခင်ဖျားသခင်ကသူတို့ကိုအောင်မြင်သူတွေဖြစ်အောင်လုပ်ခဲ့ပြီးပါပြီသူတို့ဟာပထမဆုံးအသီးပွင့်တွေပါပဲဒါဟာဗျာဒိတ်ကျမ်းတွေက prophet ပြုချက်တွေကိုလုံးဝစုံလင်စေပါတယ်ကြည့်ရှုလော့ငါသည်တကားရှိမှရက်၍ခောက်လျက်နေ၏အကျဉ်သူသည်ငါ၏အတန်ကိုကြား၍တကားကိုဖွင့်အံ့ထိုသူရှိရာသို့ငါဝင်၍သူနှင့်အတူစားတောက်မည်သူသည်လည်းငါနှင့်အတူစားတောက်ရလိမ့်မည်လူတို့အထဲကရွေးနှုတ်၍ဖျားသခင်နှင့်သိုးတငယ်အဖို့အဦးသီးသောအသီးဖြစ်ကြ၏အနန္တတကုရှင်ဖျားသခင်ဟာနောက်ဆုံးသောကာလမှာတရားစီရင်ခြင်းအမှုကိုပြုဖို့တိတ်တဆိတ်ကြွလာတာ10စုနှစ်3ခုရှိပြီသူဟာတမန်တရားအများကြီးကိုဖော်ပြခဲ့ပြီးတမန်ကျမ်းရဲ့နည်းနည်းရအားလုံးနဲ့ဖျားသခင်ရဲ့အနှစ်6000စီမံခန့်ခွဲမှုအစီအစဉ်ကိုဖော်ထုတ်ခဲ့ပါတယ်လူတွေရဲ့ဖောက်ပြန်ပျက်စီးတဲ့အဖြစ်တွေကိုတရားစီရင်ဖို့နဲ့ဖော်ထုတ်ဖို့အများကြီးသူပြောခဲ့တာပါအဲ့ဒီနှုတ်ကပတ်တော်တွေဟာကျမတို့ကိုအပြစ်နဲ့စာတန်းရဲ့အင်အားစုတွေကိုဖယ်ရှားခွင့်ပေးပြီးကယ်တင်ခြင်းအပြည့်အဝရရှိစေတဲ့တမန်တရားလမ်းဖြစ်ပါတယ်ဖျားရဲ့ရွေးချယ်ခံလူတွေဟာအနန္တတကုရှင်ဖျားသခင်ရဲ့တရားစီရင်ပြုပြင်ကင်တွယ်စမ်းသပ်စစ်ဆေးတာတွေခံရတဲ့အပြင်ကိုဖောက်ပြန်ပျက်စီးမှုကိုတေချာတွေ့လိုက်ရလို့ပုံစရာနေရာမရှိပဲအရှက်ရကြပြီးကိုမုန်းတီးယွန်ရှားကြရင်နောင်တအပြည့်နဲ့ဖျားရှိမှာဥညွတ်ကြတယ်ဖျားရဲ့ဖြောင့်မတ်တဲ့စိတ်သဘောထားဟာဘယ်ပုံငံပြင်းမမှုကိုမှတီးခံမှာမဟုတ်တာကိုသူတို့တွေ့ကြပြီးဖျားပေါ်ယိုသေးလေးစားလာတဲ့အပြင်တဖြည်းဖြည်းနဲ့ဖျားကိုကြောက်ရွံ့လာပြီးမကောင်းမှုကိုရှောင်ရင်အမှန်တကယ်နောင်တရလို့ပြောင်းလဲသွားကြတယ်အနန္တတကုရှင်ဖျားသခင်ဟာကပ်ဘေးတွေမတိုင်ခင်အောင်မြင်သူလူတစုကိုအပီးဖွဲ့စည်းခဲ့ပြီးပထမဆုံးအသီးပွင့်တွေကိုရရှိခဲ့တယ်အဲ့ဒီအောင်မြင်သူတွေရဲ့သက်သေခံချက်တွေကိုဗီဒီယိုနဲ့ရုပ်ရှင်တွေဖြစ်ရိုက်ကူးထားပြီးအားလုံးကအွန်လိုင်းပေါ်မှာရှိပါတယ်အဲ့ဒါတွေကိုကြည့်တဲ့လူအားလုံးကလုံးဝလက်ခံယုံကြည်သွားကြတယ်ဒါဟာနောက်ဆုံးသောကာလမှာဖျားရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ဖြစ်တာလုံးဝရှင်းပါတယ်အနန္တတကုရှင်ဖျားသခင်ဟာတမန်တရားအများပြားဖော်ပြခဲ့ပြီးကြီးမားတဲ့အမှုတော်ကိုဆောင်ရွက်ခဲ့တာကြောင့်တကဘာလုံးနေမကပဲစัจ java လာတစ်ခုလုံးမှာတုန်လှုပ်သွားရတယ်အနန္တတကုရှင်ဖျားသခင်ဟာခေဟောင်းကိုအဆုံးသတ်ပြီးခေတ်သစ်ကိုစတင်ပေးရင်းနဲ့ကဘာကြီးကိုပြောင်းလဲစေပါတယ်နိုင်ငံတော်ခေတ်စတင်ပါပြီဒါကအနန္တတကုရှင်ဖျားသခင်ဟာလူသားရဲ့ပေါ်ထွန်းမှုပြန်ကြွလာတဲ့သခင်ယေရှုပဲဆိုတာကိုသက်သေပြနေပါတယ်ကျမတို့ရဲ့ကယ်တင်ရှင်ဟာပေါ်ထွန်းလာပြီးအမှုပြုနေပါတယ်တရားစီရင်ခြင်းမှုဟာဖျားအိမ်တော်နဲ့စတင်နေပြီဖြစ်ပြီးလို့ပြီးဖြစ်တာမို့ကပ်ဘေးကြီးတွေလည်းကြာရောက်လာပါပြီကပ်ဘေးတွေဟာအခုဆိုစတင်နေပြီဖြစ်ပြီးတော့တိုးပွားလာဖို့ပဲရှိတယ်လို့ကျမတို့ပြောလို့ရပါတယ်ဖျားကိုစန့်ကျင်တဲ့မကောင်းမှုပြုသူတွေနဲ့စိုးရုပ်တဲ့အင်အားစုတွေအားလုံးဟာကပ်ဘေးတွေထဲမှာအပြစ်ဒဏ်ပေးခံရပြီးဖျက်ဆီးခံရမှာပါနောက်ဆုံးသောကာလမှာဖျားရဲ့တရားစီရင်ပြစ်တင်ဆုံးမခြင်းကတဆင့်တက်ဆင်သွားသူတွေကတော့ကပ်ဘေးတွေကြားမှာဖျားရဲ့ကွဲကားမှုနဲ့စောင့်ရှောက်မှုကိုခံရပါလိမ့်မယ်ကပ်ဘေးတွေအဆုံးသတ်သွားရင်စာရန်ရဲ့စိုးရုပ်တဲ့ဒီလောကကြီးဟာအမြင့်ဖြတ်ချေမှုန်းခံရမှာဖြစ်ပြီးအဲ့ဒီအခါမှာဖျားသခင်ဟာလူတိုင်းရှေ့မှာမိုးတိမ်စီးပြီးထင်ထင်ရှားရှားပေါ်ထွန်းလာမှာဖြစ်ပါတယ်ဒါဟာဗျာဒိတ်ကျမ်းတစ်ခွန်မှာပါတဲ့ prophet ပြုချက်ကိုစုံလင်စေတာပါပဲကြည့်ရှုလော့မိုးတိမ်နှင့်တကွာကြွလာတော်မူသည်ဖြစ်၍ကိုယ်တော်ကိုထိုးပေါက်တော်သူတို့နှင့်ရှိသမျှသောသူတို့သည်ကိုယ်တော်ကိုရှုမြင်ရကြလိမ့်မည်မြေကြီးသားအမျိုးမျိုးရှိသမျှတို့သည်ကိုယ်တော်ကြောင့်ငိုကြွေးမြည်တမ်းရကြလိမ့်မည်မြေကြီးသားမျိုးမျိုးကငိုကြွေးနေကြမယ်ဆိုတာဘာကြောင့်လဲအနန္တတကုရှင်ဘုရားသခင်ဟာတမန်တရားအများကြီးဖော်ပြခဲ့ပြီးကြီးမားတဲ့အမှုတော်ကိုဆောင်ရွက်ခဲ့ပေမယ့်သူတို့ဟာအဲ့ဓာတွေကိုစူးစမ်းမှုညှင်းဆန်ကြပြီးတခြားဘာသာရေးလောကကအန်နီခရစ်အင်အားစုတွေနဲ့အတူသူ့ကိုပြစ်တင်ရှုတ်ချဝေဖန်ပြီးပြစ်မှားကြလို့ပါပဲသူတို့ဟာဖခင်ရဲ့စိတ်တော်ဓာတ်ကိုပုံကန်ပြစ်မှားကြပြီးကပ်ဘေးတွေထဲကြားရောက်သွားကြတာပါနောက်ဆုံးမှာသူတို့ဟာရင်ထုမနာနဲ့အန်သွားခဲချိတ်ပြီးပဲငိုကြွေးကြရမှာပါဒါဟာဗျာဒိတ်ကျမ်းမှာပါတဲ့မြေကြီးသားအမျိုးမျိုးရှိသမျှတို့သည်ကိုတော်ကြောင့်ငိုကြွေးမြည်တမ်းရကြလိမ့်မည်ဆိုတဲ့စိတ်မကောင်းစရာ prophet ပြုချက်ကိုဖြည့်ဆည်းရရောက်သွားတယ်အနန္တတကုရှင်ဘုရားသခင်ရဲ့တရားစီရင်ပြစ်တင်ဆုံးမခြင်းကိုလက်ခံလို့တန့်စင်စုံလင်သွားသူတွေအနေနဲ့
လူပုံလေဖျားပေါ်ထွန်းလာတာကိုတွေ့ရမှာဖြစ်ပြီးဖျားရဲ့အနန္တတကူရှိမှုဉာဏ်ပညာနဲ့ဖြောင့်မတ်မှုတွေကိုချီးမွမ်းရင်းချုပ်တီးမရတဲ့ပျော်ရွှင်မှုနဲ့ကားခုန်ကြမှာပါအနန္တတကူရှင်ဖျားသခင်ပြောတဲ့အတိုင်းပါပဲငါကိုချစ်ပြီးမိမိကိုယ်ညှင်းပယ်သူတို့အားငါဤတနာဂယုဏကိုဖော်ပြ၏သို့တော်လေကောက်ကျစ်ဆင်းလဲသူတို့ပေါ်ကြာရောက်သည့်အဖြစ်တံမှာငါဤဖြောင့်မတ်သောစိတ်တော်ဓာတ်ဤတက်တည်အတိအကျဖြစ်ပြီးငါအမျက်ဒေါသအားတက်တည်ခံချက်သာ၍ပင်ဖြစ်၏ဘေးဒုက္ခရောက်လာသည့်အခါငါကိုဆန့်ကျင်သူအလုံးသည်၎င်းတို့အပေါ်အငတ်ဘေးနှင့်ကပ်ဆိုးကြရောက်သည်နှင့်အမျှငိုကြွေးကြလိမ့်မည်ကောက်ကျစ်ဆင်းလဲမှုအမျိုးမျိုးကျူးလွန်ခဲ့တော်လဲငါနောက်သို့နှစ်ပေါင်းများစွာလိုက်ခဲ့သူများသည်မိမိတို့၏အဖြစ်များအတွက်ပေးဆက်ရခြင်းမှလွတ်မြောက်လိမ့်မည်မဟုတ်၎င်းတို့သည်လည်းနှစ်သန်းပေါင်းများစွာတစ်လျှောက်လုံးမြင်တွေ့ရခဲ့သောဘေးဒုက္ခမျိုးတွေသို့ထိုးဆင်း၍စင်စက်မပြတ်ထိတ်လန့်တုန်လှုပ်ကြောက်ရွံ့ခြင်း၌အသက်ရှင်ရလိမ့်မည်ထို့အပြင်ငါအပေါ်၌တစ္ဆာစောင့်သိမှုကိုပြသပြီးဖြစ်သောငါဤနောက်လိုက်များသည်ဝမ်းမြောက်၍ငါဤအစွမ်းတတ္တိကိုချီးမွမ်းကြလိမ့်မည်သူတို့သည်ပြောမပြနိုင်လောက်သောရောင်ရဲတင်းတိမ်မှုကိုကြုံတွေ့ရပြီးယခင်ကလူသားမျိုးနွယ်ပေါ်ငါမနှင်းအပ်ခဲ့ဘူးသောဝမ်းမြောက်ခြင်းအလဲအသက်ရှင်ကြလိမ့်မည်အကြောင်းမူကားငါသည်လူသား၏ကောင်းမွန်သောလှုပ်ဆောင်ချက်များကိုတန်ဖိုးထား၍၎င်းတို့၏စိုးရုပ်သောလှုပ်ဆောင်ချက်များကိုဆက်ဆုပ်သောကြောင့်ဖြစ်၏ငါသည်လူသားမျိုးနွယ်ကိုစတင်ဥဆောင်ခဲ့စဉ်မှစ၍ငါ၏စိတ်တော်နှင့်တညီတညွတ်သေးဖြစ်သောလူတစုကိုရရှိရန်စိတ်အားထက်သန်စွာဖြင့်မျှော်လင့်နေခဲ့သည်သို့တော်လည်းငါ၏စိတ်တော်နှင့်တညီတညွတ်သေးမရှိသောသူတို့ကိုမူငါသည်ညီသည့်အခါမျှမေ့လျော့ခြင်းမရှိပေထိုသူတို့အပေါ်အပြစ်ဒဏ်ခတ်ရန်အခွင့်အရေးကိုမြင်တွေ့ရလျင်ငါသည်သဘောတွေ့မည်ဖြစ်ပြီးရင်းအခွင့်အရေးကိုသာဆောင်စားလျက်ငါနှလုံးသားထဲတွင်သူတို့ကိုငါအမြဲတစေဆက်ဆုပ်ယွန်ရှာ၏ယခုငါ၏နေ့ရက်သည်နောက်ဆုံးတွင်ရောက်လာပြီဖြစ်ပြီးငါသည်ဆက်လက်ဆောင်ဆိုင်ရန်မလိုတော့ပေအနန္တတကုရှင်ဘုရားသခင်ဟာလူသားမျိုးနွယ်ကိုတတ်ဆင်ခဲ့တင်ဖို့နောက်ဆုံးသောကာလမှာတရားစီရင်ခြင်းအမှုတော်အတွက်တမန်တရားတွေဖော်ပြတယ်ဒါဟာကယ်တင်ခံရဖို့နဲ့ဘုရားနိုင်ငံတော်စီဝင်ရောက်ဖို့အတွက်လူသားမျိုးနွယ်ရဲ့တသက်မှတစ်ခါရတဲ့အခွင့်အလမ်းပါပဲကပ်ဘေးကြီးတွေကစဖြစ်နေပါပြီမဆိုင်မတော့နိုးထပြီးအနန္တတကုရှင်ဘုရားသခင်ရဲ့အမှုတော်ကိုကြည့်ရှုစစ်ဆေးတဲ့သူတွေဟာအချိန်မီကြမှာပါအနန္တတကုရှင်ဘုရားသခင်ကပြောထားလို့ပါပဲလူများကိုငါပြစ်တင်ဆုံးမသောအခါဘာသာရေးလောက၌ရှိသောသူတို့သည်အတိုင်းအတာတစ်ခုတည်းငါနိုင်ငံတော်သို့ပြန်လာကြမည်ဖြစ်ပြီးငါအမှုများ၏တိမ့်ပိုက်ခြင်းကိုခံရလိမ့်မည်ထိုသူတို့သည်တန်ရှင်းသောသူဖြူသောမိုးတိမ်ကိုစီးလျက်ပေါ်ထွန်းလာခြင်းကိုမြင်ခဲ့ပြီးဖြစ်လိမ့်မည်တချို့လူတွေဟာဖျားအတန်တော်ကိုကြားပြီးသူ့ရဲ့လှုပ်ဆောင်ချက်တွေကိုတွေ့လို့ဖျားသခင်ရှေ့မှောက်ကိုလာပြီးကပ်ဘေးရီကြားမှာသူ့ရဲ့ကယ်တင်ခြင်းကိုရရှိကြမယ်ဆိုတာကျမတို့တွေ့နိုင်တယ်ဒါဟာကပ်ဘေးတွေထဲမှာချီဆောင်ခြင်းခံရတာဖြစ်ပြီးသူတို့ရဲ့နောက်ဆုံးအခွင့်အရေးဖြစ်တဲ့အပြင်လူသားမျိုးနွယ်အတွက်ဖျားသခင်ရဲ့ကြီးမားတဲ့ဂရုဏာလည်းဖြစ်ပါတယ်ညံထက်တဲ့သူတွေဟာဘယ်ဟာကိုရွေးရမယ်ဆိုတာသိကြမှာပါစိတ်ကူးရင်ပြီးသခင်မိုးတိမ်စီးကြွလာမှာကိုစောင့်နေတဲ့လူတွေကတော့ဘလို့အဆုံးသတ်မယ်ဆိုတာသိတာထင်ရှားပါတယ်ဒီနေ့နန္ဒတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တစ်ပိုက်ကိုနောက်ဆုံးအနေနဲ့ကြည့်ကြရအောင်အနန္တတကုရှင်ဘုရားသခင်ပြောသည်မှာငါပြောသည့်အရာကိုများစွာသောလူတို့သည်ဂယုမဆိုင်ပဲနေကောင်းနေနိုင်သည်သို့သောယေရှုသည်ဖြူသောမိုးတိမ်စီးကကောင်းကင်ဘုံမှဆင်းသက်လာသည်ကိုသင်တို့မျက်စိဖြင့်တွေ့သည့်အခါဤသည်မှာဖြောက်မှတ်ခြင်းဤနေမင်းလူသိရှင်ကြားပေါ်ထွက်လာခြင်းဖြစ်လိမ့်မည်ဟုတန်ရှင်းသူများဟုဆိုသောယေရှု၏နောက်သို့လိုက်သူတိုင်းကိုငါပြောလိုသေး၏တင့်အတွက်ထိုအချိန်သည်အလွန်စိတ်လှုပ်ရှားဖွယ်ကောင်းသည့်အချိန်တစ်ခုဖြစ်ကောင်းဖြစ်နိုင်သည်သို့သောယေရှုကောင်းကင်ဘုံမှဆင်းသက်သည်ကိုသင်မျက်မြင်ကြုံတွေ့ခြင်းသည်အပြစ်ပေးခံရရန်သင်ငရဲသို့ဆင်းသည့်အချိန်လည်းဖြစ်သည်ကိုသင်သိသင့်သည်ယင်းသည်ဖျားသခင်၏စီမံခန့်ခွဲမှုအစီအစဉ်အဆုံးသတ်ချိန်ဖြစ်လိမ့်မည်ဖြစ်ပြီးဖျားသခင်က
ကောင်းသောသူများကိုဆုလက်ချီးမြှင့်ကဆိုးရုပ်သောသူများကိုအပြစ်ပေးသည့်အချိန်ဖြစ်လိမ့်မည်အကြောင်းမှာတမန်တရား၏ဖော်ပြချက်သာရှိသည့်အချိန်တွင်လူသည်နမိတ်လက္ခဏာများကိုမမြင်မီဖျားသခင်၏တရားစီရင်ခြင်းအမှုပြီးဆုံးပြီးဖြစ်လိမ့်မည်ဖြစ်သောကြောင့်တည်းတမန်တရားကိုလက်ခံပြီးနမိတ်လက္ခဏာများကိုမရှာဖွေတကဲ့သို့ထို့သောဖြင့်တတ်ဆင်ခံရပြီးသူများသည်ဖျားသခင်၏ပလင်ရှိသို့ပြန်လာကြပြီးဖြစ်လိမ့်မည်ဖြစ်ကာဖန်ဆင်းရှင်၏ထွေးပိုက်မှုတွေသို့ဝင်ရောက်ရပြီးဖြစ်လိမ့်မည်ဖြူသောမိုးတိမ်မစီးသည့်ယေရှုသည်ယေရှုအယောင်ဆောင်သောသူဖြစ်သည်ဟုမလျှော်ရမ်းယုံကြည်ကြသူများသည်သာထာဝရအပြစ်ဒဏ်ပေးခြင်းခံရမည်ဖြစ်သည်အဘဲကြောင့်ဆိုသော၎င်းတို့သည်နမိတ်လက္ခဏာများပြသောယေရှု၌သာယုံကြည်ကြပြီးပြင်းထန်သည့်တရားစီရင်မှုကိုကြီးညာကာစစ်မှန်သောလမ်းခရီးနှင့်အသက်ကိုထုတ်ပြန်သောယေရှုကိုအတိအမှတ်မပြုကြသောကြောင့်ဖြစ်သည်ထို့ကြောင့်ယေရှုသည်ဖြူသောမိုးတိမ်စီးကာလူပုံအလယ်တွင်ပြန်ကြွလာခြင်းတွင်၎င်းတို့ကိုကင်တွယ်ဖြည့်ရှင်းသည်သာဖြစ်နိုင်ပေသည်၎င်းတို့သည်ခေါင်းမာလွန်၏မိမိတို့ကိုယ်ယုံကြည်စိတ်များလွန်သည်မာနထောင်လွှမ်းလွန်ကြလေသည်ထို့သောကိုကျင့်တရားပြတ်သူများကိုယေရှုကညီတို့ဆုလက်ချီးမြှင့်နိုင်မည်နေယေရှု၏ပြန်ကြွလာခြင်းသည်တမန်တရားကိုလက်ခံနိုင်စွမ်းရှိသူများအတွက်ကြီးမားသည့်ကယ်တင်ခြင်းတစ်ရပ်ဖြစ်တော်လေတမန်တရားကိုလက်ခံနိုင်စွမ်းမရှိသူများအတွက်ယင်းမှာပြစ်ဒဏ်စီရင်ခြင်း၏လက္ခဏာတစ်ရပ်ဖြစ်သည်သင်တို့သည်မိမိတို့၏ကိုယ်ပိုင်လမ်းကြောင်းကိုရွေးချယ်သင့်ပြီးတန်ရှင်းသောဝိညာဉ်တော်ကိုမပြစ်မှားမစော်ကားသင့်တဲ့ကဲ့သို့တမန်တရားကိုမငင်းပယ်သင့်ပေသင်တို့သည်မတိနားမလဲသူနှင့်မာနထောင်လွှားသူတူမဖြစ်သင့်ပဲတန်ရှင်းသောဝိညာဉ်တော်၏လမ်းပြမှုကိုနာခံပြီးတမန်တရားကိုတောင်းတကာရှာဖွေသူများဖြစ်သင့်ပေသည်ဤနည်းဖြင့်သာသင်တို့သည်အကျိုးရှိလိမ့်မည်ဒီနေ့အတွက်တော့ဒီလောက်ပါပဲကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်မေးစရာမေးခွန်းတွေရှိရင်အောက်မှာမှတ်ချက်ချန်ထားခဲ့ဖို့ဖိတ်ခေါ်ပါတယ်စစ်မှန်တဲ့အကူအညီနဲ့လမ်းညွှန်မှုတွေပို့ရဖို့ကျမတို့နဲ့ဆက်ရှိပေးပါနောက်တစ်ချိန်မှာပြန်ဆောင်ကြတာပေါ့